drone ရဲ့ power ကိုရင်ဖွင့်ပါမယ်ဒါ remote control ပါ remote control မှာ AA battery တခဲအလက်3လုံးထည့်ပေးရပါမယ်ဒီအပေါ်တစ်ချက်ဆိုရင်မော်တာလေပေါင်းမှာဖြစ်ပါတယ်အောက်ကိုတစ်ချက်ဖိလိုက်ရင်တော့မော်တာပြန်ရက်သွားဖြစ်ပါတယ်ဒီလိုအပေါ်ပြန်ဒီလိုလဲပြီးရနဲ့အပေါ်ဟောဖြစ်တယ်ဆိုရင်အပေါ်တက်လိုက်တယ်ဆိုရင်ဒါအပေါ်တက်မှာဖြစ်ပါတယ်ဒါဘေးတွေပါသွားတာဖြစ်ပါတယ်ဖုန်းနဲ့ချိန်ကြီးပြပါမယ်ကျွန်တော်တို့ဒီ menu စာအုပ်မှာပါတဲ့ QR code လေးကိုစကန်ဖတ်ပြီးတော့လဲစကန်ဖတ်ပြီးတော့လဲ download လေးရယူနိုင်တယ်လို့Google Play ကိုနှိပ်လိုက်ပါအဲ့လိုလဲရနိုင်တယ်လို့ Play Store ထဲကိုသွားပြီးတော့ Wi-Fi ကန်ဆိုပြီးတော့ Wi-Fi ကန်ဆိုပြီး application ကို download ရရမယ်ကျွန်တော်တို့ download ပြီးသားဖြစ်တဲ့အတွက်ဖွင့်လိုက်ပါမယ်ဒါ software ထောင်းနေပါ software ရပြီဆိုရင်ကျွန်တော်တို့ Wi-Fi ကိုဖွင့်ရပါမယ် Wi-Fi မှာ Wi-Fi FEV drone ရဲ့ Wi-Fi ကိုချိန်ရပါမယ် connect ဖြစ်သွားပါပြီ connect ဖြစ်သွားရင်စောစောကကျွန်တော် down ခဲ့တဲ့ Wi-Fi ကန်ဆိုတဲ့ software တွေကိုဝင်ပါမယ်ဝင်ပြီးရင် keep လုပ်ပေးပါ set လုပ်ပေးပါရပါပြီရပြီကျွန်တော်တို့ဒီကောင်လေးကိုဆွဲထုတ်ပြီးတော့ဒီမှာညှက်ပြီးတော့မောင်းလို့ရပါပြီဟုတ်ဒီလိုဆိုမောင်းလို့ရပါပြီဗျ